င်္ဂလာပါရှင်ကျမတို့ခိုင်ပန်းနူပါဒီဗီဒီယိုမြင်တန်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါမြမစာပေလောကမှာထင်ရှားတဲ့နမကြီးဟာတာစာရေးဆရာတယောက်ဖြစ်တဲ့အကြည်တော်ဟာနိုဝင်ဘာလ9ရက်နေ့ည7နာရီခွဲအချိန်မှာကွယ်လွန်သွားခဲ့ပြီဖြစ်ပါတယ်အကြည်တော်ဟာပြီးခဲ့တဲ့လတွေကလေးကကျမရဲ့အခြေအနေကြောင့်ထိုင်းနိုင်ငံဗန်ကောက်မြို့မှာဆေးကုသမှုခံယူဖို့သွားခဲ့ရပြီးမြမပြည်ပရောက်ချိန်မှာလည်းရန်ကုန်မြို့ကပင်လုံစည်းုံကြီးမှာဆေးကုသမှုခံယူနေတဲ့ကင်ဆာရောဂါနဲ့ကွယ်လွန်သွားခဲ့တာဖြစ်ပါတယ်အသက်50အရွယ်ရှိနေပြီဖြစ်တဲ့စာရေးဆရာအကြည်တော်ဟာထင်ရှားတဲ့ဟာတာလုံးချင်းဝတ္ထုပေါင်းများစွာကိုရေးသားခဲ့တဲ့နမဲကျော်စာရေးဆရာတယောက်ဖြစ်ပြီးတော့မကြသေးခင်ကပဲသူကိုယ်တိုင်ဖန်တီးထားတဲ့ကြဗျာနဲ့ဂီတပေါင်းဆက်ထားတဲ့ကြဗျာဂီတအယ်ဘမ်ကိုဖြန့်ချီခဲ့ပါသေးတယ်အကြည်တော်ဟာလွန်ခဲ့တဲ့1988ခုနှစ်လောက်ကတည်းကကိုကိုကြီးကလောင်အမည်နဲ့စာပေလောကကိုစတင်ဝင်ရောက်လာခဲ့ပြီး2003ခုနှစ်ကစတင်ပြီးတော့အကြည်တော်အမည်နဲ့လုံချင်းဝတ္ထုတွေစတင်ရေးသားခဲ့ရကနေတစတစနာမည်ကြီးလာခဲ့တာဖြစ်ပါတယ်လက်တော်မှာတော့ကြည်တော်ရဲ့နိုင်ရေးသတင်းအပေါ်ပရိသတ်တွေကရောစာပေအမှုပညာအတိုင်းဝိုင်းကပါဝမ်းနဲ့စိတ်မကောင်းဖြစ်ရကြောင်း Facebook လူမှုကွန်ရက်စာမျက်နှာတွေပေါ်မှာရေးသားမျှဝေနေတာလှုပ်ဆောင်နေကြတာတွေ့ရပါတယ်ရှင်ကုန်စည်နှုန်းကြီးမြင့်လာပြီးတော့အထွေထွေကုန်ကြဆိတ်တွေကြောင့်တနေ့ကိုလောက်ခအနည်းဆုံး 8,000 ချက်ပေးဖို့တောင်ငကုံမြို့နယ်141ရပ်ကွက်မြရီမင်းကြီးလမ်းမပေါ်မှာတည်ရှိတဲ့ကျောက်စိမ့်ဖနက်ဆက်ရုံကအလုသမားထောင်းနဲ့ချီပြီးတော့မနေ့ကမနေ့10နာရီကျော်ကလုပ်ငန်းကွယ်မှုဝင်မဲနဲ့ဆန္ဒပြခဲ့တယ်လို့အလုသမားတွေစီကနေသိရပါဗျ။သူတို့တောင်းဆိုတဲ့လောက်ခ 8,000 ကတော့မရဘဲနဲ့ကျန်တဲ့အချက်တွေကိုတော့ဆက်ရုံဘက်ကလက်ရောပေးမယ်လို့ကြေပေးကြောင်းဒါကြောင့်ညှိနှိုင်းမှုအဆင်ပြေသွားတယ်လို့အလုသမားတဦးက TVB ကိုဆိုပါတယ်။အလုသမားတွေဟာဒီနေ့လောက်ခ 8,000 ကျပ်ရရှိဖို့အရင်ပေးတဲ့စုကြီးတွေပြန်ပေးဖို့ရက်မှန်ကြီးကို1,000 ကျပ်ကနေ2,000တိုးမြှင့်ပေးဖို့နှစ်အလိုက်နှစ်ကြေးပေးဖို့ခေါင်းဆောင်ချင်းနဲ့ကျွမ်းကျင်ကြေးပေးရမှာ EC နဲ့စူပါရုကသတ်မှတ်ပေးဖို့စတာတွေအပြင်ဆန္ဒပြတောင်းဆိုတဲ့အလုပ်သမားတွေကိုအလုပ်ထုတ်တာခွဲခြားဆက်ဆံတာတွေမပြုလုပ်ဖို့စတဲ့အချက်တွေပါဝင်တယ်လို့သိရပါတယ်။ဆန္ဒပြမှုဖြစ်ပြီးတဲ့နောက်အလုပ်သမားအလုပ်ရှင်နဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေညှိနှိုင်းခဲ့ရမှာတော့တနေ့ကိုအနည်းဆုံးလောက်ခ 8,000 ကျပ်ကလွှဲပြီးတခြားတောင်းဆိုတဲ့အချက်တွေပြည်လည်ခဲ့တယ်လို့အုပ်ချုပ်ရေးနဲ့နှိဆက်သူတူဦးက DBB ကိုပြောပါတယ်။တရုတ်နိုင်ငံသားပိုင်းကြောက်စိမ့်ဖနက်ထုတ်လုပ်ကုမ္ပဏီမှအလုပ်သမား1,600 ရှိပြီးတော့ဆန္ဒပြရတဲ့လူသမားဥယျာဉ် 1,100 ကျော်ရှိတယ်လို့လူသမားတွေစီကနေသိရပါတယ်ရှင်။ ERR တိုင်းဟာဆက်လီနဲ့သင်းမောတွေကိုအယောင်တွေခွဲခြားပြီးတော့စစ်ကောင်စီကစေးတုပ်ခိုင်းနေတယ်လို့ဒေသခံတွေကပြောပါတယ်။ဒီသတင်းကိုတော့မင်းထံမုံကပေးပို့ထားပါတယ်ရှင်။ ERR တိုင်းတွင်မှရှိတဲ့ဆက်လီနဲ့သင်းမောတွေကိုအနာသိစစ်ကောင်စီတပ်သားတွေကစေးအယောင်တတ်မှတ်ပြီးခွဲခြားတာစေးတုပ်ခိုင်းတာတွေပြုလုပ်နေတယ်လို့ဒေသခံတွေစီကသိရပါတယ်။every time မှာမြေချောင်းတွေများတော့အဓိကပြည်ထောင်တွေဝင်လာရင်ကွန်ပျူတာဆက်လီမဟုတ်တဲ့အခါတမ်းမိအယောင်ခွေရနဲ့တည်နိုင်အောင်လို့တောက်ခိုင်းနိုင်ဖြစ်နိုင်ပြီးပသိမ်မြို့နယ်အတွင်းမှာရှိတဲ့ဆက်လီတွေနဲ့သင်းမောတွေကိုတော့အစိမ်းအောင်တောက်ခိုင်းထားတယ်လို့ပသိမ်မြို့နယ်တဦးက DBB ကိုပြောပါတယ် every time ကမြေချောင်းတွေများတဲ့အတွက်ကိုယ်ဆက်သင်းမောတွေကိုကွန်ပျူတာတွေမျိုးဝင်လာရင်ကိုမျိုးအယောင်ငုတ်တာနဲ့ချက်ချင်းတန်းတိုင်းနိုင်အောင်ပေါ့အဓိကတော့ PDF တွေဝင်လာမှာဆိုကျွန်တော်ကျွန်တော်ပတ်သိမ်းလို့ဆိုရင်တင်မောကအစိမ်းအောင်ပုတ်ကိုင်းမြောင်းမြားဆိုရင်အပြာနှုတ်ပေါ့နော်သူကလူအယောင်ကြီးခွဲပြီးတော့ဒါကဒီကစက်ကြီးလေးတော့မပေါ့ရညာရညာနာတိုင်းစင်ဝင်ထားတဲ့ရညာနာတိုင်းစင်ဝင်ထားတဲ့တင်မောကြီးကတော့ပါသူမျိုးနဲ့သူတတ်မှတ်တာအယောင်လေးစက်လေးနဲ့တင်မောကြီးကိုဈေးရောက်ခွဲခြားတောက်ခိုင်းတဲ့အခါမှာရေရင်များစနစ်တကျပြည်စည်ကြီးကျက်မှုကော်မတီအောက်မှာလက်စင်ဝင်ထားတဲ့ရင်တွေအကုန်လုံးကိုတောက်ခိုင်းတာဖြစ်တယ်လို့ဆိုပါရယ်စစ်ကောက်စီကမြို့နယ်အလိုက်အယောက်ခွဲခြားပြီးစစ်တုပ်ခိုင်းတာဖြစ်ပြီးပတ်တနော်မြို့မှာအစိယောက်မူပင်မြို့မှာဝါရောင်နဲ့ကြိုက်လက်မြို့မှာအပြည်ရောင်စားတဲ့စည်းရောင်တွေကိုမြို့နယ်လည်းခွဲခြားစစ်တုပ်ခိုင်းတာလို့မြို့ကန်တွေကပြောပါရယ်အဓိကကတော့ဒီဆက်လီတွေကိုဒီစစ်တုပ်ခိုင်းတဲ့အတောင်းတွေကဒီဥပမာဒီတော်လန်ရေးအားစုတွေကဒီမြို့နယ်အလိုက်ရေချောင်းရဲ့အများဆုံးသူတို့ဒီဒလန်တွေကိုရှင်းတာလို့နောက်တစ်ခါမက်ရှင်ပေါ်ဆောင်တာတို့တုတ်တယ်ပေါ့အဲ့ဒါကိုသူတို့ကဟိုအလွယ်တကူသူတို့တိုက်လို့ရအောင်ပေါ့နော်ဟိုတချို့နေရာတွေဆိုဥပမာကျက်လက်လူနေရာမျိုးဆိုရင်အပြာရောင်ဒုက္ခိုင်းတာလားဖြစ်တဲ့အတွက်သူတို့ဒီတင်ဟိုဖြစ်တဲ့နေရာမှာအပြာရောင်တင်မဖြစ်တာနဲ့ဒါကျက်လက်မျိုးပါပဲဆိုတော့ဟာမျိုးပေါ့အတိအကျကတော့ဗျာဒီ ERR တိုင်းမှာတာဝန်ကျနေတဲ့ဒီအကြီးကြီးတွေကညွန်ကြတာပဲသူတို့ညွန်ကြတဲ့အတိုင်းကိုအောက်ခြေကလိုက်လို့ရတာပဲစ
စစ်ကောင်စီတပ်သားတွေနဲ့လက်အောက်ခံရဲတွေကတော်လိုင်းအင်အားစုတွေကိုဖမ်းဆီးဖို့အတွက်နေ့စဉ်ဆိုသလိုကုန်လမ်းမှာရောရေကြောင်းမှာပါပိတ်ဆို့ရှာဖွေတာတွေပြုလုပ်လို့ရှိတယ်လို့ဆိုပါတယ်။အခုလိုညနေတိုင်းမှာရှိရဲဆက်လက်တွေကိုစစ်တုပ်ခိုင်းတာဟာစစ်ကောင်စီတပ်သားတွေနဲ့လက်အောက်ခံရဲတပ်ဖွဲ့ဝင်တွေဝေတောင်းရလေအောင်ပြုလုပ်ခိုင်းတာမျိုးလေဖြစ်နိုင်တယ်လို့ရဲတပ်ဖွဲ့ဝင်ဟောင်းတွေကသုံးသပ်ပြောဆိုပါတယ်။ကျွန်တော်မင်းထပ်မုံပါကျဟရင်နဲ့ပတ်သက်လို့ဆွဲဆိုထားတဲ့အကြမ်းမှုတွေအတွက်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့ကိုနိုဝင်ဘာလ9ရက်နေ့ကနေပြည်တော်အချို့အတွင်းမှာရှိတဲ့အထူးသီးသန့်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့တယ်လို့တရားဥပဒေနဲ့နှိစက်တဲ့အတိုင်းဝိုင်းကနေသိရပါဗျ။ရဟင်းနဲ့ပတ်သက်တဲ့ငါမှုလုံးအတွက်ကိုအောက်တိုဘာလ17ရက်နေ့ကဆွဲချက်တင်အမိန့်ချလိုက်ပြီးတော့အောက်တိုဘာလ25ရက်နေ့ကစပြီးပြန်ခေါ်သက်သေတွေကိုစစ်ဆေးနေတာဖြစ်ပါတယ်။ဒီနေ့ရုံးချိန်မှာအောက်ဒီလိုက်ဆောင်မှုတိုက်ဖြတ်ရေးကော်မရှင်ကတရားလိုဥအောင်ခန့်နဲ့ဦးတမ်းမင်းဟင်းတို့ကိုစစ်ဆေးခဲ့ပြီးတဲ့နောက်ပတ်မှာတော့သူတို့ကိုပဲဆက်ပြီးတော့ဆက်လက်စစ်ဆေးသွားမယ်လို့တရားဝင်နဲ့နှိစက်သူတူကဆိုပါတယ်။ဒီအမှုအတွက်ပြီးခဲ့တဲ့ရုံးချင်းတွေမှာစီမံဘဏ္ဍာဒုတိယဝန်ကြီးဦးမောင်မောင်ဝင်၊လူငယ်ပြန်ဒုတိယဝန်ကြီးဟောင်းဦးစိုးအောင်တို့ပါဝင်ပြန်ခေါ်သက်တေတချို့ကိုစစ်ဆေးခဲ့ပြီးဖြစ်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်အနေနဲ့စစ်ကောင်စီကဆွဲဆိုထားတဲ့အမှုတွေကထောင်နှံချမှတ်ခံထားတာစုစုပေါင်း26နှစ်ရှိပြီဖြစ်ပါတယ်ရှင်။ဒီဗီဒီယိုမြန်တန်ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ကျမတို့ခိုင်ပန်းနေပါ